ားလုံးပဲမင်္ဂလာပါအခုတစ်ခါမှာတော့1996ခုနှစ်ကထွက်ရှိခဲ့တဲ့ဒရမာမျိုးစားဇာတ်ကားလေးဖြစ်တဲ့ကာမာစူဒရာဆိုတဲ့အချစ်ပုံမင်းလေးတစ်ပုဒ်ကို recap လုပ်ပေးသွားမှာဖြစ်ပါတယ်ဇာတ်ကားက16ရာစုအိန္ဒိယပြည်ကိုအခြေခံထားပါတယ်ဇာတ်ကားရဲ့အစမှာတော့ထရာနဲ့မာယာဆိုတဲ့ကာမာလေးနှစ်ယောက်ကိုတွေ့ရမှာဖြစ်ပါတယ်ထရာကမင်းသမီးတစ်ပါးဖြစ်ပြီးတော့မာယာကတော့အစီကံတစ်ယောက်ရဲ့သမီးပါသူတို့နှစ်ယောက်ကတော့အချစ်ဆုံးတငယ်ချင်းတွေဖြစ်ကြပါတယ်ဒီနေရာမှာတော့ရာဇာဒေဗီလို့ခေါ်တဲ့ခြားသောအမျိုးသမီးကိုထပ်မံတွေ့ရှိရမှာဖြစ်ပါတယ်သူကတော့မင်းကလေးငယ်လေးတွေကိုအကနဲ့အချစ်အကြောင်းသင်ကြားပြသပေးနေတဲ့ဆရာမကြီးတစ်ပါးပါထရာနဲ့မာယာတို့နှစ်ယောက်စလုံးကသူတို့ဆီယာမကိုအားကျနေကြပြီသူလိုဖြစ်လာဖို့ရရှိမှန်းထားကြပါတယ်။သူဆီယာမရဲ့ပညာတွေဖြစ်တဲ့ယောက်ျားတွေကိုပြပြမှအောင်စွမ်းဆောင်ထားနေတာမျိုးသူတို့နှစ်ယောက်ကလည်းအလိုရှိနေကြတာပါ။မာယာမှာအမေမရှိတော့ပါဘူး။သူမကသူ့အတော်နဲ့အတူနေနေရတာပါ။ပြီးတော့သူမကြိုက်ပေမဲ့အမြဲတမ်းလိုလိုထရာရဲ့တပန်နွမ်းအဝတ်လေးတွေကိုဝင်နေခဲ့ရပါတယ်။သူမကဒီအကြောင်းကိုသူ့အတော်ကိုပြောပြပါတယ်။သူ့အတော်ကတော့အဲဝတ်တွေသူယူလာခဲ့တာဖြစ်ကြောင်းဒါတွေဝင်နေရလို့လဲထရာနဲ့သူ့အကိုပီကီတို့ကသူတို့နဲ့အတူကစားခွင့်ပြုထားတာဖြစ်ကြောင်းပြောလိုက်ပါတယ်။ပြီးတော့ထရာနဲ့အတူအကတင်ကြခွင့်ရနေတာကြောင့်နေဟာမင်းသမီးတပါလို့အိပယ်တက်ရောက်နေတာမဟုတ်ဘူးလို့သူမဖြစ်သူကိုအပိစကားရီတော်ဝါကြီးချွေပါတော့တယ်။ပြီးတော့နောက်ဆုံးပဲအိနဲ့လွယ်တဲ့အနေနဲ့နီကိုနဲ့အစီကံတယောက်ရဲ့သမီးဆိုတာမေးမနေနဲ့အောင်လို့ပြောလိုက်တော့တယ်။အဲ့အချိန်မှာပဲထရာအကိုပီကီရောက်လာပြီးမာယာကိုနှောက်ယှက်ပေးပါတယ်။ပီကီကမတန်ဆွမ်းတယောက်ပါသူလက်တစ်ဖက်ကဘာမှမလုပ်နိုင်ပါဘူး။သူကမာယာကိုကြိုက်နေပြီးတနည်းမှာမာယာကိုလက်ထပ်မှလို့ပြောလို့ရှိပါတယ်။ဒါပေမဲ့မာယာကတော့သူ့ကိုဘာမှပြန်မတုံ့ပြန်ခဲ့ပါဘူး။အဲနောက်မှာတော့အကဆီယာမကသူတို့စီရောက်လာပြီးပက်ဘီတို့ဘီတို့ကိုတင်ပါတယ်။ထုံးစံအတိုင်းအစီခံရသမီးဖြစ်သူမာယာကမင်းသမီးဖြစ်သူထရာထက်အကမှပိုတော်နေပါတယ်။မာယာရဲ့ကနေတော့မှရေရွှင်ပြောင်းတော့မပြောင်းတော့လုံနေဟန်ကတိတ်ကိုထူးခြားဆံပြလာပြီးဆွဲဆောင်မှုအရင်ရှိပါတယ်။ဒါမှမဟုတ်တို့အကဆီယာမကမာယာကိုအမြဲတစေချီးကျူးပြီးထရာကိုထက်လိချင်းမို့နဲ့အချိန်ရရင်တိတော့မှဗမာပြည်ကပါရမီရှင်နဲ့ကနေတာကိုလေးလာပြီးသင်ယူဖို့ပြောလိုက်ပါတယ်။ဒါကြောင့်မဲထရာကမင်းသမီးတစ်ပါးဖြစ်နေပေမဲ့အကမှတော့အစီခံတယောက်ရဲ့သမီးကိုရှုံးနေရပါတယ်။အဲ့ဒီနောက်မှာတော့ကောင်မလေးတွေကအရွယ်ရောက်တဲ့20ပေါက်တွေဖြစ်လာကြပါတယ်။တနေ့မှာတော့နီနာတိုင်မီကဘယင်တပါကသူ့ပြည်မှာအစဉ်ရှားလာတဲ့ဆိုပြီးမာယာတို့တိုင်မီကိုရွာကျော်ခဲပြစ်လို့ရင်တန်ခဲတမန်ခဲအနေနဲ့လာငန်းပါတယ်။အဲ့မှာလည်းအကသမိုင်းမှာဟပ်ပတိုင်းနာစီရမလို့အောင်ပါရမီပါနေတဲ့မာယာကအဲ့တဲ့ဘယင်ကိုတရွေ့တွေဂလုဂလုမျိုးချသွားအောင်တင်ဆက်ပြနိုင်လိုက်တော့ဘယင်ကလည်းအထူးတလဲရွှေစိတ်တော်ဖြစ်သွားတာမှာနာမည်ကဘသူမာယာတဲ့လားရော့ယူစီပြားဆိုပြီးအဝိသတွေလက်ဆောင်ပေးလိုက်ပါတော့တယ်။အဲ့မှာသူ့ဘဝရဲ့ပထမဆုံးအကြိမ်ဖြစ်မာယာတရားအဝိသအစားတွေရသွားပါတော့တယ်။ဒါမို့မာယာကအရန်ပျော်သွားပြီးချက်ချင်းဝိကြီးကချက်ပေါ်မှန်လေးနဲ့သူ့ကိုယ်သူပြန်ကြည့်မောဖြစ်နေပါတော့တယ်။ဒါမို့သူအကြတွေပဲဝစ်ဆေချင်းနဲ့မင်းသမီးထရာက UN လို့အထူးတဝင်တိုးလာပြီးဒီအဝိတွေကတင်လလောက်မကောင်းပါဘူးလို့ပြောပြီးနောက်လာမှာသူနဲ့ရာဆင်တို့လက်ထပ်တော့မှဖြစ်ကြောင်းကြွားလိုက်ပါတယ်။ဒါမို့အခုလက်ဆောင်ရထားတဲ့မကောင်းမမြင်တွေကိုအဲကြမှာဝစ်ဆမ်းပါလို့ပြောပြီးကော့ပက်ကော့ပက်နဲ့ထွက်သွားပါတော့တယ်။အဲကနေထရာရဲ့အာဝါဟဝီဟာဝါကိစ္စအတွက်ပြင်ဆင်ခန်းတွေကိုမနာတမ်းမြင်တွေ့ရတော့မှဖြစ်ပါတယ်။သူတို့သားရာဆင်ကလည်းမင်္ဂလာဆောင်ဖို့လာခဲ့ပေမဲ့ထရာကိုပလိပြီးမာယာကိုပဲမြင်နေတော့ခက်ခက်ကိုမှလိုချင်နေဖြစ်ကုန်ပါတယ်။မောင်မင်းကြီးတရာဆင်ကလည်းသူတို့သမီးကိုမှအာမနာအချားစော်လေးကိုပဲမျက်လုံးကြွထွက်မတန်းငန်းနေလီတော့ရှေးမိတာရောနှုတ်မိတာရောဖြစ်သွားတယ်သူတို့သမီးထရာကဟဲ့ကောင်မငါမတော်ရသေးတဲ့ယောက်ျားကနေမယ်ငန်းနေတာငါကြည့်မရတော့ဘူးသူလည်းမပြောရှိဘူးဒါမို့နေမယ်ဒီကနေဝေဝေးထွက်သွားစမ်းဆိုပြီးမာယာမျက်နှာကိုဒတွင်းနဲ့ထွေပြီးချုံမော်ပြောလွှတ်လိုက်ပါတယ်မာယာကအင်နာကနေအရှက်တကွဲအကျိုးနဲ့ဖြစ်ပြီးမျက်ရည်တွေနဲ့ထွက်သွားခဲ့ပါတယ်ဒါပေမဲ့သူစိတ်ထဲမှာနာသွားတာမို့ဒီတော့ပေးဆက်ရမယ်ဆိုပြီးထရာကိုလက်စားပြန်ချီဖို့ဆုံးဖြတ်လိုက်ပါတယ်အဲ့ဒီနောက်မှာတော့မာယာကကောင်းကောင်းဝစ်စားပြီးညနေခင်းမှာရာဆင်မြောင်လန်ဒလာရှင်နဲ့မြူဆွမ်ပြုတ်ပြလိုက်ပါတယ်ဒီတော့ငနေသားကလည်းဘာသားနဲ့မှထူထားတာမဟုတ်တော့အငွေတထောင်ထောင်နဲ့မာယာကိုမြင်ပြီးပြန်ကြဆိုအချိန်လေးဒါတို့ရဲ့ကံကြမ္မာပဲဆိုပြီးမာယာမမာယာဖြစ်သွားပါတော့တယ်။အဲကနေဇလန်းဆားလိုက်တာခဏချင်းမှာပဲလေထုံမင်္ဂလာအခမ်းအနားအထိရောက်သွားပြီးကောင်းကင်ကရွှေပေညင်းကလည်းမူခေါ်လို့ဆင်းလာပါတော့တယ်။ရာဆင်းကမာယာနဲ့လေထုံပြီးတော့ထဲသွားမတုံခင်နောက်တဲ့အေကလောက်ထတ်ထွန်ချင်နေတာမို့မင်းသမီးလေးထရာနဲ့ခါတော့ပြီးဆက်လုပ်ပါတယ်။ဒါမို့မာယာကသူ့ပေါ်ဒါနာလာပြီးနှုတ်ဆက်စကားလာပြောပါတယ်။အဲ့မှာသူတငယ်ချင်းကိုဒီနေ့အထိငါကနင်းသုံးမိသားတွေအသုံးပြုပြီးကြည်လာရတာဒါပေမဲ့ဒီနေ့ကစပြီးနင်းကငါသုံးမိသားတခုကိုအများရန်သုံးနေရတော့မှလို့ကတိုလေးပြောရင်လေတော့ကကိုအသုံးချထားတဲ့သူ့ရဲ့မဟာလက်စားချီချင်းကိစ္စကိုထရာချီလီချီလီဖြစ်သွားအောင်ပြောလိုက်ပါတယ်သူပြောတာကိုထရာကနားလေလိုက်ပါတယ်ဒါမို့မိတ်ကအပြက်ခံပြီးမျက်ရည်ငါကျက်တာလောက်ကြားလိုက်ပေမဲ့ရာဆင်းအကြောင်းမာယာကဆက်ပြောနေတာတော့ဘာမှမခံစားရတော့တယ်လို့နေလိုက်ပါတယ်အဲနောက်မှာထရာလည်းရောက်ခမအင်ကိုသူများတွေဝိုင်းထန်းတာစီးရင်ရှောင်းနောက်စရုံးပါသွားပါတယ်အဲနောက်မှာဘီကီကမာယာကိုလက်ထပ်ခွင့်တောင်းပေမဲ့နွားကြီးကိုတနာချင်းကြီးနေတဲ့မာယာကညင်လိုက်ပါတယ်ဒါမို့ဘီကီကသူ့အမေကိုမာယာရဲ့ရာဆင်တို့နှစ်ယောက်တညာခင်မှာလာမင်းကြီးကတာလို့ဆိုပြီးလဲထုံခဲ့တဲ့အကြောင်းကိုဖောက်သိချလိုက်ပါတော့တယ်။ဒါကြပြီးထူးတလဲဝမ်းသာသွားတဲ့ထရာမေကတမန်ဖြစ်သူကိုမထီရဲတော့နိုင်ယာပိုင်းနဲ့အနေနဲ့မာယာကိုစပင်းဆွဲရိုက်ပုတ်ပြီးတိုက်မိကနေနင်းထုတ်လိုက်ပါတယ်။သူမဖြစ်သူရဲ့ကညမာဆိုးကိုမြင်မိပြီးမခံစားနိုင်ဖြစ်သွားတဲ့အတော်ဖြစ်သူကလည်းတူတူမာကိုဒီနေရာကနေဝေဝေသွားဖို့မီးလောင်တုံးတက်စီလောင်းလိုက်ပြန်ပါတယ်။နောက်ဆုံးမှရာဆင်တို့တိုင်ပြီးရောက်လာပါတော့တယ်။ဒါပေမဲ့သူကတော့သူ့ပေါ်လာထရာနဲ့သူ့တညာအိတ်ချစ်သူရာဆင်တို့စီတော့မသွားခဲ့ပါဘူး။အခြားတစ်ဖက်မှာတော့မာယာကအမှုပညာသမားတယောက်ဖြစ်တဲ့ဂျေကူမဆိုသူနဲ့ဆုံပါတယ်။ဂျေကူမကဘဘူးဆရာပါ။သူကကြောက်တုံးတစ်ခုကိုရုပ်တုတစ်ခုဖြစ်အောင်ထူဟန်နဲ့ဟဲလုံနေပါတယ်။ဒီလိုလုံနေတာကလည်းအတော်လေးကြာနေပါပြီ။ဒါပေမဲ့သူထုနေတဲ့ပုံရလာပုဂ္ဂိုလ်စံမဝင်မှုဖြစ်နေပါတယ်။ဒါကဆယ်စုံနှစ်တောင်ကြာနေပါပြီ။ဒါပေမဲ့ဆရာကြီးကမာယာကိုတွေ့သွားတဲ့အခါမှာတော့သူစိတ်ကူးထဲမှာကူးခတ်နေတဲ့ငါကလေးကမာယာပဲဆိုပြီးဇန်နေပွိုင်နေဝင်သွားကရုပ်တုတစ်ခုထုတော့မယ်ဆိုပြီးဖြစ်သွားပါတယ်။မာယာမကနေစရာအိမ်မရှိပါဘူး။ဒါမို့ဂျေကူမကမာယာကိုရာဇာတဖီစီခေါ်သွားလိုက်ပါတယ်။
။ရောစာတပီကသူတပည့်ကိုလက်ခံလိုက်ပြီးသူသမီးရင်လို့ဂရုစိုက်လိုက်ပါတယ်။အဲနောက်မှာဇဝင်သွားတဲ့ဆရာကြီးလည်းမာယာပုံရှာအောင်ကြောက်တုံကိုစားထုတ်တော်တယ်လို့မာယာနဲ့အတူရှိနေရရင်ဖြစ်ဒီတောင်ကြီးတစ်ခုလုံးကိုရှုပ်တုတစ်ခုရှာအောင်ထွင်းထုတ်ပြနိုင်တယ်ဆိုပြီးပြောနေပါတော့တယ်။ဂျေကူမကမာယာကိုသူတို့တတိုင်းပြီးလုံးနှံ့အောင်လိုက်ပြပါတယ်။အဲနောက်မှာတော့မာယာလည်းမနုတနုပညာရှင်ကြီးကိုတဖြည်းဖြည်းနဲ့စားကြိုက်လိုက်ပါတယ်။အဲဒီကနေတနေ့အရောက်မှာတော့သူတို့ဂျာမာအရာအလုံးဖြစ်ပြသွားပါတော့တယ်။ဘာလို့လဲတော့ကျွန်တော်လည်းသေချာမသိပါဘူး။ဒါပေမဲ့ဂျေကူမကတော့သူ့လို့သူအယုံစူးဆိုင်လို့မရဘူးဆိုပြီးကြောက်တုံးရဲ့အဓိကနေရာကိုကင်ထားရင်စိတ်တက်ကြနေပါတယ်။ဘာလို့ဆိုသူ့မြက်လုံးတွေကဖွင့်ဖွင့်မဲ့မဲ့မာယာကိုပဲမြင်နေရလို့ပါ။ဒါကြောင့်မဖြစ်တော့ဘူးဆိုပြီးမာယာနဲ့လမ်းခွဲလိုက်ပါတယ်။မာယာကမလုပ်ပါနဲ့ကိုရဲ့ဆိုပြီးအသေးအံတောင်းဆိုပေမဲ့ဆရာကြီးကတော့နားမလဲထောက်ပါဘူး။အဲနောက်မှာမာယာလည်းရာစာတဗီစီသွားပြီးအသေးကွဲရင်ပျောက်တယ်ဆိုရဲစေးသွားတောင်းရင်ကိုပါတယ်။အဲနောက်မှာတော့မာယာလည်းယောက်ျားတွေကိုယောက်သွားလို့တဘောထားနိုင်မဲ့အထာရသ18ရက်ကိုရာစာတဗီစီကနေတင်လိုက်ပါတော့တယ်။အခြားတစ်ဖက်မှာတော့ဆော့ဖြတ်လိုက်ပြီးအစဉ်ပြေသွားတဲ့ဂျေကူမာကသူ့ရုပ်ထုကိုအပြေးတက်နိုင်သွားပါတယ်။ဘလို့ကနေဘလို့ရောက်လာမှမသိတဲ့ရာစင်ကဒီရုပ်ထုကိုမြင်ပြီးအယံတဘောကျသွားပါတယ်။ပြီးတော့ရုပ်ထုကိုဟိုပိုတီပိုလုံးနေရင်ကနေဒါကဘသူပုံလဲလို့ဂျေကူမာကိုမေးလိုက်ပါတယ်။အဲ့မှာဇာခန်စီစားနောက်ွယ်ကဇလန်းကိုမသိသေးတဲ့ဂျေကူမာကလွန်ခဲ့တဲ့ရက်အနေငယ်တော့ငါတို့တိုင်းပြည်ကိုမင်းကလေးတယောက်ရောက်လာခဲ့ကြောင်းပြောလိုက်ပါတယ်။ပြီးတော့ရုပ်ထုလေးကိုငယ်ရင်ခုတော့သူကဒီမှာမရှိတော့ပါဘူးလို့အတန်တူတူနဲ့ဝမ်းပန်းတယ်ပြောလိုက်ပါတယ်။ကျိုးတူကိုကြည့်ရင်ကျွေးနေပြီဖြစ်တဲ့ရာစင်ကကြောက်တုံးမင်းကိုဒီတွေကိုထီထားရှင်ကနေသူမဘယ်နေရသွားသွားဒီကနေလွယ်လွယ်ထွက်သွားခွင့်မပြုတော့ဘူးလို့ဆုံးဖြတ်လိုက်ပါတယ်။သူကအဲ့ဒီကောင်မလေးကိုလိုချင်သွားပါပြီ။ဒါကြောင့်သူတိုင်းပြီးအနံအဲ့ဒီကောင်မလေးရဲ့လိပ်စာကိုသာပြောနိုင်ရှင်စူချင်းမြင့်မယ်လို့ဘယင်ဆိုတော့အလုံးမရှိကြောင်ရီချိုးရင်လိုက်အော်ခံလိုက်ပါတယ်။အဲ့ဒါကြောင့်ဂျေကူမာလည်းသူအမားလုံးမိပြီဆိုတာတဘောပေါက်လာပြီးမာယာကိုတွေ့ဖို့ရာစာတဗီအိမ်ကိုလိုက်သွားပါတယ်။ဒါပေမဲ့စာပြီးနားမလဲလို့သွားတဲ့သူကိုအတော်လေးဒေါသထွက်နေတဲ့မာယာကသူနဲ့မတွေ့ချင်ဘူးလို့ညင်လိုက်ပါတယ်။တစ်ဖက်မှာတော့အားရနေတဲ့ဘယင်ရာစင်ကမာယာရှာဖို့တော့ဖွင့်နေပါတယ်။ဒီလိုမျိုးသူကိုရှာနေတဲ့ကိစ္စကိုမာယာသိသွားတော့သူပါသားရာစင်စီသွားဖို့ဆုံးဖြတ်လိုက်ပါတော့တယ်။ရာစာတဗီကလည်းမာယာကိုရှယ်ပလန်နဲ့ပြင်ဆင်ပေးလိုက်ပြီးရာစင်စီကိုပို့လိုက်ပါတယ်။အဲ့ဒီရောက်တော့ထရာကသူ့ကိုအရင်လာတွေ့ပါတယ်။ပြီးတော့လုံနေတာရိရတန်းကရှပီးဖြက်လန်းကထွက်သွားဖို့ပြောလိုက်ပါတယ်။ဒါပေမဲ့မာယာကနားမထောင်သလိုသူ့ရုက္ခမကြီးကလည်းမာယာကိုဂရုစိုက်နေပြီးဒီလိုမျိုးဖြစ်လာတာကယာစုနဲ့ချီနေပြီးသမီးရေဆိုပြီးထရာရှင်ဝါကိုစကားနဲ့စောင့်ထိုးရင်းပြောလိုက်ပါတယ်။ပြီးတော့သူ့ယောက်ျားတုံးကလည်းရာစာတဗီထိန်ချုပ်တာခံခဲ့ရတာဖြစ်ကြောင်းအခုနှစ်ယောက်ကြားအလှမှာတော့မာယာရဲ့ထိန်ချုပ်မှုအောက်ရောက်သွားပြီဖြစ်ကြောင်းဒါကိုသမီးအနေနဲ့ထိန်းချောင်းရမှာဖြစ်ကြောင်းပြောရင်ရောက်ခမနဲ့ချွေမနှစ်ယောက်ဘဝတူချင်းပေါင်းဖက်မိသွားကြပါတယ်။အဲဒီနောက်မှာတော့ထရာကမိဖုရားတစ်ပါးဖြစ်တာကြောင့်မိဖုရားရဲ့အလုပ်ကဘယင်ကိုပျော်ရွှင်အောင်လုပ်ပေးရမှာဖြစ်ကြောင်းမှတရားပြလိုက်တော့ဇလန်းအစပိုင်းကလေးကမင်းသမီးဖြစ်ပေမဲ့မာယာဆိုရှုံးကြီးဖြစ်နေတဲ့ထရာလဲမိကက်ကွက်အောင်မျက်ရည်ကျရရှင်နဲ့အန်ဂျီနီယာတော့ပြန်တယ်။အခြားတစ်ဖက်မှာတော့ရာစင်ရဲ့အကြောင်းဒီနေရာမှာကြုံတုံးပြောရရင်သူကလည်းဘယင်ထဲကဘယင်တစ်ပါးဖြစ်တာမို့အသုံးမချပါဘူး။သူကတိုင်းရည်ပြည်ကိုစိတ်မဝင်စားပါဘူး။သူစိတ်ဝင်စားတာကမိမအတွင်နဲ့ဆေးတွေပါပဲ။ဒါရီနဲ့ပဲတနေ့လုံးအချိန်ဖြုံးပါတယ်။သူမရန်သူရှိနေပါတယ်သူရန်သူရှက်ကသူ့ကိုတိုက်ခိုက်ဖို့လုပ်နေပါတယ်ဒီအကြောင်းကိုသူ့ဝင်ကြီးကသူ့မှာဆက်လုပ်နေတဲ့နေရာအထိလိုက်လာပြီးလာပြောပါတယ်ဒါပေမဲ့သူကတော့ဝင်ကြီးစကားကိုနားမထောင်ခဲ့ပါဘူးအဲနောက်မှာသူကမာယာကိုတွေ့ဖို့သွားတယ်သွားတော့တွေ့တယ်တွေ့တော့ဒီကောင်မလေးကငါမင်္ဂလာဆောင်တဲ့နေ့ကလဲထုံခဲ့ဘူးတဲ့သူပဲဆိုပြီးမှတ်မိသွားပါတယ်အဲနောက်မှာတော့သူတို့နှစ်ယောက်ကြာကမိကွက်တွေကြာကွဲရှင်နဲ့နင်းစီပန်လေးညှိုးသွားတဲ့ကိစ္စကနောက်တစ်ချိန်ထပ်ဖြစ်သွားပါတော့တယ်နောက်ရမှာတော့နန်းတော်ရဲ့တနေရာမှာရာစင်းရဲ့ဂျီကူမာတို့ကြားချစ်ချစ်ရဲ့နဗန်းသက်ပွဲကျင်းပါပါတယ်အဲ့ဘွယ်မှာစီချလိုက်ဆော်ဖန်လိုက်လုပ်နေတဲ့ဘယင်ရာစင်ကိုကြောက်တုံးတော့ရုပ်ဖြစ်အောင်မြဲထူနေတဲ့ဂျီကူမာကအနိုင်ယူလိုက်ပါတယ်။ရာစင်ကသူ့ကိုနိုင်သွားတဲ့ဂျီကူမာကိုချီးမွမ်းလိုက်ပြီးနှစ်ယောက်သားနီးနီးကပ်ကပ်ဖြစ်လာချိန်မှာတော့အခုလိုသားသူ့ကိုထတ်နိုင်မယ်ဆိုရင်တော့မင်းဘွားပေးအချိန်ကကောင်းလာမှာမဟုတ်ဘူးလို့ဘယင်စုပ်တွေရဲ့ထုံးစံအတိုင်းကိုအသုံးမကျတာကိုသူများသွားမယ်ရှင်နဲ့အောင်လန်နီးနဲ့နိုင်ဖို့ချိန်ချောက်လိုက်ပါတယ်။အဲ့နောက်မှာတော့ရာစင်ကဂျီကူမာကိုမာယာစီခေါ်သွားပြီးသူမပုံကိုရုပ်ထုထုပေးဖို့ပြောလိုက်ပါတယ်။အဲ့မှာဂျီကူမာကသူ့အနေနဲ့ဒီလိုထုဖို့ဆိုတည်တံ့ဖြစ်နေဖို့လိုတယ်လို့ပြောလိုက်ပါတယ်။ဒါမို့သူရုတ်ထုထုနေချိန်မှာဒီအခမ်းမဘသူမှရှိနေလို့မရဘူးလို့ဆက်ပြောလိုက်ပါတယ်။အဲနောက်မှာဘယင်လည်းသူ့လူတွေနဲ့အတူအခန်းထဲကနေတုံဆုံတုံဆုံနဲ့လေ့သွားပါတော့တယ်။နှစ်ယောက်ထဲကြံခဲ့ချိန်မှာဂျီကူမာကမာယာကိုတောင်းပန်ပါတယ်။မာယာကိုထွက်သွားခွင့်ပြုလိုက်တာကသူ့ဘဝအတွက်အမတစ်ခုလုံးလိုက်မိတာပဲလို့လည်းပြောလိုက်ပါတယ်။အဲနောက်မှာမာယာကိုလက်ထပ်ချင်တယ်လို့ပြောလိုက်တော့မာယာကလည်းတဘောတူလိုက်ပါတယ်။အခြားတစ်ဖက်မှာတော့ရာစင်ကသူ့ယောက်ဖဘီကီကိုသူ့အိမ်လာဖို့ဖိတ်လိုက်ပါတယ်။ပြီးတော့အိမ်ကိုလာလေတဲ့ဧည့်သည်ဖြစ်သူယောက်ဖကိုကောင်းကောင်းအဲ့ခံတဲ့အနေနဲ့သူ့လက်တစ်ဖက်မှတန်တာကိုလောင်ပြီးရေလိုက်တယ်လို့ဟာသားတွေလုံးလိုက်ပါတယ်။ဆေးဆိုးသွားတဲ့ဘီကီကရာစင်ရဲ့ရန်သူရှာနဲ့ဆက်သွဲပြီးရာစင်တို့တိုင်မီကိုလာတိုက်ခိုက်ဖို့အကြံပေးလိုက်ပါတယ်။တစ်ဖက်မှာတော့ဂျီကူမာကရုတ်တုထုနေတာကိုအကြောင်းပြပြီးမာယာနဲ့မကြခဏတွေ့နေပါတယ်။အဲကနေရီစာဟောင်းနေအောင်ပြန်ပေါက်ထုံနေခဲ့ကြရင်အတော်လေးပျော်ရွှင်နေကြပါတယ်။ဒီအကြောင်းတွေကိုဘယင်ရာစင်သိသွားတော့ဂျီကူမာကိုနှစ်ဖန်းသဘို့ထပ်ဖိတ်လိုက်ပါတယ်။ဒီတဲ့ချိန်မှာလည်းငပြောဘယင်ရာစင်ကထတ်ရှုံးပြတ်ပါတယ်။ဒီတစ်ခါရှုံးမှာတော့သူကခွင့်မလွတ်တော့ပဲဂျီကူမာကိုကြောက်တုံးနေဂျာမာအချင်းချထားဖို့သူ့လူတွေကိုခိုင်းလိုက်ပါထောတယ်။မာယာကတော့သူ့ငယ်တငယ်ချင်းထရာစီကနေအကူအညီရဖို့တွားတောင်းဆိုပါတယ်။ထရာကသူ့အနေနဲ့ရာစင်ကိုမရတတ်နိုင်ပေမဲ့မာယာနဲ့ဂျီကူမာတို့တွေ့ခွင့်ရဖို့တော့စီစဉ်ပေးနိုင်တယ်လို့ပြောလိုက်ပါတယ်။ဒါမို့မာယာလည်းတဘောတူလိုက်ပါတယ်။နောက်ရမှာတော့မာယာကသမားတော်ရဲ့အကူအညီနဲ့ဂျီကူမာကိုတွေ့ဖို့သွားပါတယ်။ပြီးတော့သူတို့နှစ်ယောက်စလုံးဒီနေရာကနေထွက်ပြေးကြပြီးအဲ့မှာလက်ထပ်ကြမယ်လို့ပြောလိုက်ပါတယ်။အင်းညမှာမာယာကရာစင်စီသွားပြီးဂျီကူမာကိုသာလွတ်ပေးမယ်ဆိုရင်သူစကားမှန်သမျှလိုက်နာပါမယ်လို့ပြောလိုက်ပါတယ်။ဒါပေမဲ့မာယာညာနေတယ်ဆိုတာကိုဒီနေရာမှာတော့လေတဲ့ဘယင်ကနားလည်နေပါတယ်။ဒါမို့မနှက်ဖြန်ကြသူကဂျီကူမာကိုတတ်မှလို့ပြောလိုက်ပါတယ်။သူပြောသလိုပဲဖြစ်လာပါတယ်။ရာစင်ကနဗန်းမှလည်းမနိုင်စော်ပြိုင်လိုက်ရမှလည်းရှုံခဲရတာမို့ဂျီကူမာအပေါ်အတော်လေးမနာလို့ဒေါသထွက်နေပါတယ်။ဒ
ဒါမို့ဆင်းနဲ့ဆွဲပြီးတစားစီလှုပ်တဲ့ဘုခိုင်ထားပါတယ်။မာယာကလည်းလူအုပ်ကြားထဲမှာရှောင်နေပြီးဘာမှမလုပ်နိုင်ပဲကြည်နေုံပဲတက်နိုင်နေပါတယ်။တစ်ဖက်မှာတော့ရှာကတိုက်ခိုက်လာပါတယ်။ပြီးတော့နိုင်သွားပြီးရာစင်ကိုငရဲပို့လိုက်ပါတယ်။မာယာကတော့သူချစ်ရတဲ့သူဆုံးရှုံးလိုက်ရပြီမို့ဒီတိုင်းပြီမှာသူ့အတွက်ဘာမှတွေ့တာစရာမရှိတော့ဘူးဆိုပြီးရာစင်တို့တိုင်းပြီကနေထွက်သွားခဲ့ရမှာစကားလေးနဲ့အဆုံးသတ်သွားပါတော့တယ်။